အားလုံးပဲမင်္ဂလာပါကျွန်တော်အခု sharing လုပ်ပေးသွားမယ့်အကြောင်းအရာလေးကတော့ Excel အတွင်းဇယားခွက်ထဲမှာကျွန်တော်ကနောက်ဆုံး content ရဲ့ set ခွက်ထဲမှာရထားတဲ့ data ကိုမှကျွန်တော်ကဘယ်လိုမျိုးနေရယူဖော်ပြလို့ရလဲဆိုတာကိုလေ့လာသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော် Excel ထဲကိုသွားလိုက်ကြအောင်ဒါဆိုရင် Excel ထဲမှာဆိုလို့ရှိရင်အခုကျွန်တော်ဖန်တီးထားတဲ့ဇယားခွက်ထဲကိုတစ်ချက်ကြည့်လိုက်မယ်အဲ့မှာဇယားခွက်ခေါင်းစဉ်လေးကတော့7 1 2 3ပေါ့နော်5ကနေရှိပါတယ်1ကနေပြီးတော့မှ5တိရှိတယ်ပြီးရင်ကျွန်တော်အဲဒီ7ရဲ့ခေါင်းစဉ်အောက်မှာဆိုလို့ရှိရင် A ဆိုပြီးတော့ data လေးတစ်ခုရတဲ့ထားကိုတွေ့ရပါလိမ့်မယ်အဲ့လိုပဲကျွန်တော်7ရဲ့ခေါင်းစဉ်အောက်မှာဆိုလို့ရှိရင် B ပေါ့နော်ဒါဆိုကျွန်တော်ဒီမှာနောက်ဆုံးရတဲ့ထားတဲ့ data က B ပေါ့နော်ဒါဆိုရင်ဒီ B လေးကိုကျွန်တော်အဘယ်မှာပေါ်စေချင်တယ်ဆိုလို့ရှိရင် reset ဆိုတဲ့ခေါင်းစဉ် B က F5 ဆိုတဲ့ set ကွက်အတွင်းမှာပေါ်စေချင်တယ်ပေါ့ဒါဆိုလို့ရှိရင်ကျွန်တော်ဘယ်လိုမျိုးအလုပ်လုပ်လို့ရလဲဆိုတာကိုလေ့လာမယ်ပေါ့နော်ဒါဆိုရင်အခုအဲ့ဒါယူကိုကျွန်တော်တို့မသွားခင်မှာအရင်ဆုံးသိတဲ့နဲ့ကျွန်တော် formula လေးနှစ်ခုကိုမိတ်ဆက်ပေးပါမယ်ဒါဆိုရင်ကျွန်တော်အခုဇယားခွက်ထဲက data ကိုမှကျွန်တော်တို့ကလိုချင်တယ်ဆိုလို့ရှိရင်တခြားနေရာမှာဖော်ပြချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာကိုအသုံးပြုလဲဆိုတော့ offset ဆိုတဲ့ပုံသဏ္ဍာန်ကိုအသုံးပြုပါတယ်ပေါ့နော်ဒါဆိုလို့ရှိရင်အခု offset ဆိုတဲ့ပုံသဏ္ဍာန်ကိုကျွန်တော်တို့အကြမ်းပြင်းလေးလေ့လာကြည့်ကြအောင် offset ဆိုတဲ့ခေါင်းစဉ်ရဲ့အောက်မှာရှိတဲ့ဇယားခွက်လေးမှာကလေးတစ်ချက်ကျွန်တော်နှိပ်လိုက်မယ် i နဲ့ 3 နဲ့ဆုံးတဲ့ပေါ့နော်ဒါဆိုရင်ညီမကြီးကျွန်တော်တို့ချတယ်ချပြီးရတယ်အဲ့မှာ OFFSET offset ဆိုတဲ့ကျွန်တော်ပုံသဏ္ဍာန်ကိုရထည့်လိုက်တယ်ပေါ်လာပြီဆိုလို့ရှိရင်ရွေးချယ်ဖို့အတွက်တက်ကီတိုးပြီးတော့ရွေးချယ်လိုက်ပါတယ်ဒါဆိုအဲ့မှာသူက offset ဆိုတဲ့ပုံသဏ္ဍာန်လေးရွေးချယ်ထားတယ်ပြီးရင်ပုံသဏ္ဍာန်လေးအတွင်းမှာဆိုလို့ရှိရင်သူကဘာကိုပြသွားလဲဆိုလို့ရှိရင် reference ဆိုပြီးတော့သူပြသွားတယ်စတင်မဲ့အကွက်ကိုသူကမေးလိုက်ပါတယ်ဒါဆိုစတင်မဲ့အကွက်ကျွန်တော်ကစတင်မဲ့အကွက်ကတော့ A နဲ့3နဲ့ဆုံးတဲ့အကွက်မှာကျွန်တော်စတင်မှာဖြစ်တဲ့အတွက် A3 မှာကလေးတစ်ချက်နေပြီးတော့ထပ်ပြီးတော့ comma ကုန်နိုင်မယ်ပြီးရင်သူက row ဘယ်နှ row same နဲ့သူကမေးလာပါတယ်ကျွန်တော်ကနောက်ထပ်ဘယ်နှ row ထပ် same နဲ့သူကမေးလာတဲ့အတွက်ကျွန်တော်ကအခု row ကိုအသုံးပြုမှာမဟုတ်တဲ့အတွက် comma လေးကုန်ပြီးတော့ကျွန်တော်ကြိုလိုက်မယ်နောက်တစ်ခုအနေနဲ့သူက column ဘယ်နှ column ထပ်ပြီးတော့သွားမလဲပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်က column ကိုအသုံးပြုမှာဖြစ်တဲ့အတွက်အခုဘယ်နှ column သွားမလဲအခုကျွန်တော်တို့စတင်တဲ့နေရာက A နဲ့3နဲ့ဆုံးတဲ့အကွက်မှာပါ A3 ကနေပြီးတော့မှကျွန်တော်တို့ကဖော်ပြခြင်းတဲ့ data ကဥပမာ A ဆိုတဲ့ cell 1ဆိုတဲ့ခေါင်းစဉ်အောက်က data ကိုကျွန်တော်ကဖော်ပြခြင်းတယ်ပေါ့နော်ဒါဆိုရင်ကျွန်တော်က A3 ကနေပြီးတော့နောက်တစ်ကွက်ကိုတောင်းမှဖြစ်တဲ့အတွက်ဘာကိုရေးပြရမလဲဆိုလို့ရှိရင် column ဆိုတဲ့မင်းလာတဲ့အကြောင်းအရာလေးမှာကျွန်တော်က1ဆိုပြီးတော့ဖြစ်ထည့်ပေးလိုက်မယ်ဒါဆိုရင်ကွင်းလေးစထားတာဖြစ်တဲ့အတွက်ကွင်းကိုပြန်ပြီးတော့ပိတ်လိုက်မယ်တစ်ချက်ကျွန်တော်ပြန်ရှင်းပြမယ်အခုကျွန်တော်က offset ကိုအသုံးပြုတယ်ဘာကိုယူမလဲဆိုလို့ရှိရင်အဲ့ဒီcell 1 2 3ဆိုတဲ့အဲ့ဒီဇယားခွက်အတွင်းမှာရှိတဲ့ cell 1ခေါင်းစဉ်အောက်က A ဆိုတဲ့ data လေးကိုတခြားနေရာမှာဖော်ပြခြင်းတယ်ဘယ်နေရာမှာလဲဆိုလို့ရှိရင်ကျွန်တော်တို့က I နဲ့ 3 နဲ့ဆုံတဲ့set ခွက်နေရာမှာဖော်ပြခြင်းတယ်ဒါဆိုလို့ရှိရင်ကျွန်တော်ကဖော်ပြဖို့အတွက် offset ဆိုတဲ့ပုံသဏ္ဍာန်ကိုအသုံးပြုသွားပါတယ်ဒါဆိုအဲ့ဒီ offset ဆိုတဲ့ပုံသဏ္ဍာန်ကိုသုံးပြီးတာနဲ့သူက A3 တဲ့စတင်မဲ့အကွက် က A3 ကနေပြီးတော့နောက်ညာဘက်ချမ်း column တစ် column ကိုတောင်းပါပေါ့နော်ကျွန်တော်က row ကိုအသုံးမပြုတဲ့အတွက် row ကိုကြော်ဖို့အတွက် comma လေးကုန်ပြီးတော့ကြော်ပြီးတော့1ဆိုပြီးတော့ရထည့်လိုက်တယ်အတိပ္ပယ်ကနောက်တစ် column မှာရှိတဲ့အဲဒီ data လေးကိုပြပေးပါဆိုတဲ့အတိပ္ပယ်ပဲနော်ဒါဆိုရင်အဖြစ်ထုတ်ဖို့အတွက် enter key ကိုတွန်းလိုက်တယ်ဒါဆိုရင်အဲ့မှာ A ဆိုပြီးတော့သူကအဖြေလေးထုတ်ပေးထားတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်ကျွန်တော်ကဇယားခွက်ထဲမှာရှိတဲ့ data တွေကိုတခြားနေရာမှာဖော်ပြစေချင်တယ်ဆိုလို့ရှိရင်ကျွန်တော်ကဘာကိုအသုံးပြုရလဲဆိုတော့ offset ဆိုတဲ့ပုံသဏ္ဍာန်ကိုအသုံးပြုရပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်က CountA ဆိုတဲ့ပုံသဏ္ဍာန်ကိုဆက်ပြီးတော့လေ့လာကြည့်မယ်ဒါဆို CountA ဆိုတဲ့ပုံသဏ္ဍာန်ရဲ့ခေါင်းစဉ်လေးရဲ့အောက်မှာ J3 ဆုံးတဲ့အကွက်မှာကလေးတစ်ချက်နေပြီးတော့ညီမချင်းချမယ်ချပြီးတာနဲ့ COUNTA ပေါ့နော် CountA ပုံသဏ္ဍာန်ကိုရွေးချယ်ဖို့အတွက်တက်ကီတုံးပြီးတော့ရွေးချယ်ပါတယ်ဒါဆိုသူက CountA ကသူကဘာကိုလုပ်ပေးမလဲဆိုလို့ရှိရင်ကျွန်တော်ကဒီ cell 1ကနေပြီးတော့မှ cell 5ဆိုတဲ့ table ဇယားခွက်ခေါင်းစဉ်လေးရဲ့အောက်မှာရှိတဲ့ data လေးပေါ့နော်အကွက်ကတော့ဘယ်နှကွက်ရှိလဲဆိုလို့ရှိရင်နံပါတ်1ကနေပြီးတော့မှနံပါတ်5ဒီပေါ့အကွက်က5ကွက်ရှိမယ်ဒီ5ကွက်ထဲမှာရှိတဲ့ data နောက်ဆုံးရတဲ့ထားတဲ့အကွက်ရဲ့နံပါတ်ကိုသူကဖော်ပြပေးမှာဖြစ်ပါတယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ကအခုရှာချင်တာကအကွက်5ကွက်ထဲကနေပြီးတော့မှနောက်ဆုံး data ရတဲ့ထားတဲ့
အကွက်နံပါတ်ကိုသိချင်တယ်ဘာကိုအသုံးပြုပြီးတော့ရှာမယ်ဆိုလို့ရှိရင် count A ကိုအသုံးပြုပြီးတော့ရှာမယ်ပေါ့နော်ဒါဆိုရင် selection မှတ်လိုက်မယ် count A ထက်ကနေကျွန်တော်ပုံသဏ္ဍာန်ရွေးပြီးတာနဲ့ value 1မှာသူကမေးထားတဲ့အတိုင်း B3 ကနေပြီးတော့မှ F3 အထိကျွန်တော် selection မှတ်လိုက်တယ်အဖြေမထုတ်ခင်မှာကျွန်တော်တို့က green စရှိတဲ့အတွက် green ကိုပြန်ပြီးတော့ပိတ်လိုက်မယ်ဖြစ်ထုတ်ဖို့အတွက် enter key เนาะဒါဆိုရင်အခု count A ဆိုတဲ့ခေါင်းစဉ်ကသူကဘာကိုရှာပေးရလို့ရှိရင်ကျွန်တော်တို့နောက်ဆုံး data ရိုက်ထည့်ထားတဲ့ဇယားခွက်ရဲ့နံပါတ်ကိုသူကပြပေးမှာဖြစ်တယ်เนาะဒါဆိုရင်ကျွန်တော်တို့ဒီနှစ်ခုကိုပေါင်းလိုက်ပြီဆိုလို့ရှိရင် offset နဲ့ count A ကိုကျွန်တော်တို့ကပေါင်းဆက်လိုက်ပြီဆိုလို့ရှိရင်သူကဘာကိုပြပေးမှာဆိုလို့ရှိရင်နောက်ဆုံး data ရိုက်ထည့်ထားတဲ့အကွက်ရဲ့တန်ဖိုးကိုသူကပြပေးမှာဖြစ်တယ်ဒါဆိုရင်ကျွန်တော်လက်တွေ့စနစ်ကြအောင်เนาะဒါဆိုရင်အခု F နဲ့ final ဆုံးတဲ့အကွက်မှာကလစ်တစ်ချက်နေမယ်ညီမချင်းချနိုင်မယ်ညပြချပြီးတာနဲ့ကျွန်တော်က offset ကိုအသုံးပြုပါเนาะ offset အသုံးပြုပြီးတာနဲ့ပုံသဏ္ဍာန်ကိုရွေးချယ်ဖို့အတွက် key 2ပြီးတော့ရွေးချယ်ပါတယ် reference စမဲ့အကွက်ကပဲအကွက်လေကျွန်တော်ကစမဲ့အကွက်က A3 ပေါ့เนาะစတင်ပြီးတော့လုံးမဲ့အကွက်ပြီးရင် comma ကုတ်လိုက်တယ်ပြီးရင်သူက row မင်းလာတယ်ကျွန်တော်တို့ကအခုအောက်ကိုဆင်းပြီးတော့ row ကိုဆက်ပြီးတော့သွားမှာမဟုတ်တဲ့အတွက်ကျွန်တော်တို့က row ကိုကြော်လိုက်မယ် comma ကုတ်ပြီးတော့ကြော်မယ်ပြီးရင်သူက column မင်းလာပါတယ်ကျွန်တော်တို့ကအခုလိုချင်တာက data ရိုက်ထည့်ထားတဲ့အကွက်လေးတွေအားလုံးထက်ကနောက်ဆုံး data ရိုက်ထည့်ထားတဲ့အကွက်နံပါတ်ကိုလိုချင်တယ်နောက်ဆုံး data ရိုက်ထည့်ထားတဲ့ column ကိုလိုချင်တယ်အဲဒါကြောင့်ကျွန်တော်တို့ကဘာကိုအသုံးပြုမယ်ဆိုလို့ရှိရင် COUNTA ပေါ့နော် count A ဆိုတဲ့ပုံစံမျိုးကိုအသုံးပြုမယ်ရွေးချယ်ဖို့အတွက် key 2နဲ့ပြီးရင်ဘယ်ကနေပဲကြည့်ဘယ်ဇယားခွက်ကနေပဲဇယားခွက်အထိရှာမလဲပေါ့နော်ဒါဆိုရင်ကျွန်တော်တို့က B3 ကနေပြီးတော့မှ F3 အထိကျွန်တော်တို့ကရှာမှာဖြစ်တဲ့အတွက် selection မှလိုက်တယ် green စရှိတဲ့အတွက် green ကိုပြန်ပြီးတော့ပိတ်လိုက်တယ်ပေါ့နော်ပြီးရင် green စကအခုဘယ်နှခေါက်လဲဆိုလို့ရှိရင်နှစ်ခေါက်ရှိတဲ့အတွက်နောက်တစ်ခေါက်ထပ်ပြီးတော့ပိတ်ဖို့လိုပါသေးတယ်အခုတစ်ခေါက်ပြန်ပြီးတော့ green ပြန်ပိတ်တာမျိုးဖြစ်ထုတ်ဖို့အတွက် enter key တွန်းလိုက်ပါတယ်ဒါဆိုရင်မှန်ပါတယ်ကျွန်တော်ကနောက်ဆုံးရိုက်ထည့်ထားတဲ့ data ကိုသူကဘယ်မှာဖော်ပြပေးလို့ရှိရင် reset ဆိုတဲ့ခေါင်းစဉ်လေးရဲ့ဘေးမှာရှိတဲ့ဇယားကွက်မှာဖော်ပြပေးတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်အခုကျွန်တော် cell 2ဆိုတဲ့ခေါင်းစဉ်အောက်မှာရှိတဲ့အဲ့ဒီ B ဆိုတဲ့အကွက်လေးမှာ click တစ်ချက်နှိပ်ပြီးတော့ data လေးကိုကျွန်တော်ဖြတ်ကြည့်လိုက်မယ်ဖြတ်လိုက်လို့ရှိရင်သူကအောက်က reset ဆိုတဲ့ခေါင်းစဉ် F5 ဆုံးတဲ့အကွက်မှာ A ဆိုပြီးတော့သူကပြန်ပြီးတော့ပြပေးတယ်အတိတ်ဘက်ကနောက်ဆုံးရတဲ့ထားတဲ့အကွက်က A ပဲဖြစ်ပါတယ်ပေါ့နော်ဒါဆိုလို့ရှိရင်အခုကျွန်တော်တို့ကအဲ့ဒီ cell 2ကိုပြန်ပြီးတော့ရိုက်ထည့်ပေးမယ် data လေးတစ်ခုပေါ့နော်ဥပမာ B ပေါ့နော်ပြီးရင် key တွန်းကြည့်မယ်ဒါဆိုရင် reset ဆိုတဲ့ခေါင်းစဉ်အောက်က F5 အကွက်မှာသူကဖော်ပြပေးထားတာကိုတွေ့ရပါလိမ့်မယ်အဲ့လိုပဲ cell 3မှာ C လို့ရိုက်ထည့်ကြည့်မယ်ပြီးရင် key တွန်းကြည့်မယ်ဒါဆိုလို့ရှိရင်ကျွန်တော်ကအခုအလွတ်လွတ်သွားတာကဘာလဲဆိုလို့ရှိရင်ဇယားခွက်အတွင်းမှာရှိတဲ့နောက်ဆုံးရိုက်ထည့်ထားတဲ့အကွက်ရဲ့ data ကိုဖော်ပြခြင်းနဲ့ဆိုလို့ရှိရင် offset နဲ့ count A ကိုတွဲဖက်အသုံးပြုပေါင်းစပ်ပြီးတော့အလွတ်လွတ်ရရဆိုတာကိုလေ့လာသွားတာဖြစ်ပါတယ်အဲ့လိုပဲကျွန်တော်ကအခုဒါက column တစ် column ကနေတစ် column ပေါ့နော်နောက်ဆုံးရိုက်ထည့်ထားတဲ့ data column ကိုကျွန်တော်ကရှာတာမှာအကယ်၍နောက်ဆုံးရိုက်ထည့်ထားတဲ့ row ကိုရှာခြင်းနဲ့ဆိုလို့ရှိရင်လည်းဒီ offset နဲ့ count A ကိုအသုံးပြုလို့ရပါတယ်ဒါဆိုလို့ရှိရင်လေ့လာကြည့်မယ်ပေါ့နော်အခု E နဲ့9နဲ့ဆုံးတဲ့အကွက်မှာ click တစ်ချက်နေမယ်ညီမချင်းချပြီးတော့ကျွန်တော်တို့က offset ကိုအသုံးပြုကြည့်မယ်ပေါ့နော် offset ရတဲ့လိုက်တဲ့ formula လေးကိုရွေးချယ်ဖို့အတွက် key 2ပြီးတော့ရွေးချယ်ပါတယ်ပြီးရင်ကျွန်တော်က reference စတင်မဲ့အကွက်ကိုသူကမေးလာတယ်ကျွန်တော်ကစတင်မဲ့အကွက်က C နဲ့ 7နဲ့ဆုံးတဲ့အကွက်ပေါ့နော်ဒီစတင်ပြီးတော့အလုပ်လုပ်မဲ့အကွက်ပေါ့နော်ပြီး comma ကုတ်တယ်သူက row မေးလာပါတယ် row ဘယ်နဲ့ row sim လဲပေါ့နော်ဒါဆိုရင်ကျွန်တော်ကနောက်ဆုံး data ရတဲ့ထားတဲ့ row ကိုလိုချင်တဲ့အတွက်ဘာနဲ့တွဲပြီးတော့အသုံးပြုမလဲဆိုတော့ count A ပေါ့နော် COUNTA count A ကိုအသုံးပြုမယ်တကီတွန်းမယ် formula လေးကိုရွေးချယ်ပြီးတာနဲ့ကျွန်တော်တို့ကဘယ်ကနေဘယ်အထိသွားပြီးတော့ရှာမယ်ဆိုလို့ရှိရင်ဇယားခွက်ကတော့ဒီ C
8ကနေပြီးတော့မှ C12 အထိကိုကျွန်တော်တို့ကရွှေ့မှတ်လိုက်တယ်ပြီးရင် green လေးပိတ်တယ် green ပိတ်ပြီးတဲ့နေ့ကျွန်တော်တို့က comma လေးထပ်ပြီးတော့ကုတ်လိုက်မယ်သူက column ထပ်ပြီးတော့မေးလာပါတယ် column ကျွန်တော်တို့က column ကိုအသုံးမပြုဘူးကျွန်တော်ကအခု row နဲ့ပဲအလုပ်လုပ်မှာဖြစ်တဲ့အတွက်ကျွန်တော်က comma ကို blank အနေနဲ့ပဲထားပြီးတော့ green လေးပိတ်လိုက်မယ်ဖြည့်ထုတ်ဖို့အတွက် enter key တွန်းလိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီမှာသူကဘာကိုဖော်ပြပေးမလဲဆိုလို့ရှိရင်ရိုက်ထည့်ထားတဲ့ဒီ row အလိုက် cell 1ကနေပြီးတော့မှ cell 5အထိပေါ့နော်ရိုက်ထည့်ထားတဲ့ data ထပ်နေပြီးတော့မှနောက်ဆုံးရိုက်ထည့်ထားတဲ့ data ဘယ်ကွက်မှာရှိလဲဆိုလို့ရှိရင် C နဲ့ 9 နဲ့ဆုံးတဲ့အကွက် data ကိုသူကပြပေးတော့တာကိုတွေ့ရပါလိမ့်မယ်ဒါဆိုကျွန်တော်တို့ကနောက်တစ်ကွက်အနေနဲ့ရိုက်ထည့်ကြည့်မယ် C နဲ့10နဲ့ဆုံးတဲ့အကွက်မှာ click နှိပ်ပြီးတာနဲ့ကျွန်တော်ကဥမာ200နဲ့ရိုက်ထည့်ကြည့်မယ်နော်ပြီးရင် enter ကအဖြစ်ထုတ်မယ်ဒါဆိုဒီမှာတစ်ချက်ကြည့်မယ်ကျွန်တော်ကရိုက်ထည့်လိုက်တာနဲ့ result ဆိုတာခေါင်းစဉ်အောက်မှာရှိတဲ့ E နဲ့9နဲ့အကွက်မှာသူကနောက်ဆုံးရိုက်ထည့်ထားတဲ့ data ကနေကိုသူကဖော်ပြပေးထားတာကိုတွေ့ရပါလိမ့်မယ်ဟုတ်ကဲ့အခုကျွန်တော်တို့လေ့လာသွားတာကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ offset နဲ့ CountA ကိုအသုံးပြုပြီးတော့ sequence ထဲမှာရှိတဲ့နောက်ဆုံးရိုက်ထည့်ထားတဲ့ data ကိုကျွန်တော်ကဖော်ပြပေးခြင်းနဲ့ဆိုလို့ရှိရင်ဘယ်လိုမျိုးလေးပုံသင်နည်းလေးကိုတွဲဖက်အသုံးပြုလို့ရတယ်ဆိုတာကိုလေ့လာသွားတာပါဒါဆိုရင်အားလုံးအဆင်ပြေမယ်လို့ယုံကြည်ပါတယ်ကျွန်တော်တို့ဒီပုံသင်နည်းလေးတွဲဖက်အသုံးပြုတဲ့ပုံစံလေးကိုကြိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ page လေးကို like and share လေးလုပ်ပေးခြင်းဖြင့်အားပေးလို့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်